Hello ချစ်ဘော်တို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်ဒီ2024ပေါ့နော်။ဒါကျွန်တော်17လပိုင်း25ရက်နေ့မှာဒါကျွန်တော်တို့29ရက်အထိ full match of birthday လုံးနဲ့တင်ကွဲ3ကွဲပဲဖြစ်ပါတယ်ပေါ့နော်။ Okay ပါကျွန်တော်ဒီအရင်တစ်ပတ်ကကျွန်တော်ဒီ break နဲ့ဒီ full match of birthday တင်တာ pre တင်တဲ့ full match of birthday နဲ့ break က break ပဲဖတ်ပြီးတော့ birthday ကမဖတ်ပါဘူး။အဲဒီကြောင့်မလွဲကျွန်တော်ချစ်ဘော်တို့ကျွန်တော်လေးနက်နက်ပေါ့နော်။ရှိခိုးပြီးတော့တောင်းပန်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကအဓိကတော့ဒီဇာတ်လုပ်ခက်တွေပဲလိုက်တာများတာပေါ့နော်။ဇာတ်လုပ်ခက်မထုတ်ဆိုရင်ဒါရှုံတာပဲပေါ့လေနော်။ Okay ပါ။အာတစ်ဆက်ထဲမှာဒါကျွန်တော်တို့ဒီအဖွဲ့ဝင်တဲ့ chip board တွေကနော်၄ပတ်တိတိရှိပါပြီ။နော်၄ပတ်ဆိုတာကျွန်တော်တို့တလပေါ့ဗျာနော်။တလမပြည့်တဲ့ပြည့်တဲ့ပေါ့နော်။၄ပတ်တိတိကိုမှလုံးဝကိုမှဒီပတ်တိနဲ့အခွေတွေလုံးဝကိုမှပျောက်မသွားပါဘူး။နော်။အဲဒါကြောင့်လို့အဖွဲ့ဝင်တဲ့ chip board တွေထားကျွန်တော်တို့ဒီ၄ပတ်စတိုက်ကနော်လုံးဝကိုမှအစီအပြေခဲ့ပါတယ်ပေါ့နော်။ Okay ပါ။ကြောက်မလို့ကျွန်တော်အနေနဲ့ဒီ free period ခဏလေးကျွန်တော်တေချာလုပ်ပေးပါမယ်။အဖွဲ့ဝင်တဲ့ chip board တွေလည်းဒါကျွန်တော်တို့တေချာလေးကျွန်တော်အမြဲတမ်းစစ်စစ်ပြီးတော့လုပ်ပေးပါမယ်နော်။အဓိကတော့ဒါကျွန်တော်ဒီအဖွဲ့ဝင်ခဏဘာပေးလဲဆိုလို့ရှိရင်ဥမကျော်ပတိတုံးတင်ခွက်၄ခွက်ပြီးတဲ့အခါမှာကဒီအကျွေးကြီးအခွေ၄လုံးပေါ့နော်။ Okay နှစ်တိုက်ကတော့ခက်ပါပါပေါ့နော်။ Okay အဓိကဒါကျွန်တော်ဒီအဲ့ဒီအခွေအဲ့ဒီစာလုပ်ကတ်နှစ်ကတ်ထွက်ပြီဆိုရင်ဒါကျွန်တော်တို့ကအမြတ်ပေါ့နော်။ကျွန်တော်အဲ့လိုယူပါတယ်ပေါ့နော်။ Okay ပါ။ဆိုတော့မတွေ့ရလေကြာသွားပြီပေါ့နော်ကျွန်တော်အလုပ်လေးလေးမပြီးပြည့်သေးတဲ့အခါကျတော့ဒါဒီဘက်မှာနည်းနည်းလေးပြောပြောမလဲနည်းနည်းနားလို့ရတယ်ပေါ့နော်အဲ့ဒါဆိုလို့ကျွန်တော်ဒုတိယကိုဒီဘက်မှာကျွန်တော်အကောင်ဆုံးပြင်ဆင်ကြိုးစားပြီးပါမယ်ပေါ့နော် Okay ပါဒါနောက်ဒါကျွန်တော်ဒီအဖွဲ့ဝင်ရင်းနဲ့ chip board တွေပေါ့နော် Okay ပါအဖွဲ့ဝင်ရင်းနဲ့ chip board တွေကျွန်တော်ရဲ့ဖိုင်ရာဖုန်းနံပါတ်39 960 953838ကိုကျွန်တော်တို့တနင်္ဂနွေညနေ9:00အထိဆက်သွယ်လို့ရပါမယ်ပေါ့နော် Okay ပါအမြဲတမ်းကျွန်တော်အားပေးတဲ့အဖွဲ့ဝင်ဟောင်း chip board တွေလည်းကျေးဇူးတင်ပါတယ်နော်လာမယ့်ဒါကျွန်တော်အဖွဲ့ဝင်အစ်စ်ချစ်ပေါ်တယ်လေဒါကျွန်တော်တို့လိုက်လေးလေးကြိုးစားပါတယ်ကောင်းဆုံးလုပ်ပေးပါမယ်ပေါ့နော်โอเค꽌ရင်ကျွန်တော်တို့ကတော့နော်ဟိုအဖွဲ့ဝင်မဝင်နိုင်ဘူးနော်ဆိုတော့ဘာမှမဖြစ်ဘူးနော်ဆိုတော့အဖွဲ့ဝင်ချင်းမဝင်ချင်းကဘာกว่าလဲဆိုတော့ဒါကျွန်တော်တို့ကဒီအဖွဲ့ဝင်တဲ့ချစ်ပေါ်တွေကတော့အတူတူစိတ်ထဲမှာပေါ့နော်တီးတန်လေးကစားခြင်းနဲ့စိတ်လေးဖြစ်သွားတာပေါ့မှဆိုကျွန်တော်တို့ဟိုချို့ကြလဲဒါကျွန်တော်ဗျာဟိုအများကနမ်းမကစားခြင်းတီးတန်လေးကစားခြင်းနဲ့အဲ့ဒီချစ်ပေါ်တွေဒါကျွန်တော်အဖွဲ့ဝင်ခွင့်ပြစ်ပါတယ်ပေါ့နော်โอเคချို့ကြလဲဒါကျွန်တော်ငွေကြီးဘယ်လိုပြောမလဲကိုနိုင်တဲ့ပမာဏလေးနဲ့ကစားတယ်နော်โอเคပြီးတဲ့အခါမှာဒီ live modding နဲ့ကနမ်းလေးပဲကစားခြင်းနဲ့ချစ်ပေါ်တွေကတော့ဒါကျွန်တော်အဖွဲ့လုံးဝကိုမောင်းဝင်စရာမလိုပါဘူးเนาะဆိုတော့ကျွန်တော်နေနေဒီဗဇက်ကပြောလဲမဟုတ်ဘူးကျွန်တော်တေချာလေးမူနေတကွာခြာပြီးရဆိုရမလို့ချစ်ပေါ်လေးကိုကျွန်တော်ဆေးရထားပြီးတော့ကျွန်တော်အမြဲတမ်းလုပ်ပြီးပါမယ်เนาะရှေ့ဆက်ပြီးတော့လေဒီတက်ကောင်းတဲ့20တွေနဲ့ဒီတက်ကောင်းတဲ့ formula တွေကိုကျွန်တော်ခြာပြီးပါမယ်ခရီးပေးပါလို့เนาะโอเคပါဆိုအခုကတော့ကျွန်တော်တို့ဒီ25မှ29အထိပေါ့เนาะဟူမကျော်ပတ်တီးနဲ့ဒါကျွန်တော်တို့ဒီတင်ွက်3ွက်ကိုကျွန်တော်စားလိုက်မယ်เนาะโอเคပါဆိုတော့ပတ်တီး site ကပထမဆုံး3 site ရှိပါမယ်ပထမ site ကကျွန်တော်တို့ဒီလိုလေးရှိပါမယ်ဗျ9ခွန်ဒီနှလုံးပေါင်းခြင်းဒဲပေါင်းခြင်းထိတ်မှာဖြစ်ပါတယ်9ခွန်ပေါင်းခြင်းကနံပါတ်1เนาะโอเคအဲ့ဒီ2ပိုင်း2ပတ်ကြီးကျွန်တော်တို့1ရက်2ရက်3ရက်တွေမှာ2ပိုင်းပါเนาะအဲဆိုတော့ဒီ1ရက်မှာပဲပထမဆုံးနေ့မှာပဲ26ဆိုပြီးပထမဆုံးနေ့ရက်ညနေခင်းမှာပဲ2ပိုင်းလေးဆွဲသွားเนาะโอเคပါဒီမှာကျွန်တော်တို့က2 9နှလုံးပေါင်းခြင်းနံပါတ်1 Okay အဲ့ဒီ1ပိုင်းကကျွန်တော်တို့ဒီ1ရက်2ရက်3ရက်အတွင်းရဲ့ဒါကျွန်တော်တို့2ရက်မြောက်မှာပဲ13ဆိုပြီး1ပိုင်းလေးဆွဲသွားတော့เนาะ Okay ပါဒီမှာလည်းကျွန်တော်တို့ကဒီတပင်းကြရဲ့ခွန်ခွန်နှလုံးပေါင်းခြင်းနံပါတ်4 Okay အဲ့ဒီ4ပိုင်း4ပတ်ဒီဟာ1ရက်2ရက်3ရက်เนาะနောက်ဆုံးနေ့ရဲ့ညနေခင်းမှာ1 4ဆိုပြီး4ပိုင်းလေးဆွဲသွားရင်ဖြစ်ပါတယ်เนาะဒါကျွန်တော်တို့ကဒီ3မိနစ်တစ်ဖြတ်ယူထားတာပေါ့เนาะ Okay 3မိနစ်တစ်ဖြတ်ယူထားတဲ့ကြားမှာကျွန်တော်တို့ကဒီပေါ့4ရက်မြောက်ဆိုရင်ဒီအောင်လေးရတာအကျုံးမဝင်တော့เนาะโอเคပါဆိုတော့ကျွန်တော်ဒီတပင်ကြာလေဒါကျွန်တော်တို့38ဒီနှလုံးပေါင်းခြင်းနံပါတ်1โอเคအဲ့ဒီ1ပိုင်း1ပတ်ဒီရတာကျွန်တော်တို့1ရက်2 3ရက်မြောက်ခဲ့ဒါကျွန်တော်ညနေခင်းမှာ13ဆိုပြီး13ဆိုပြီးပေးတယ်လို့2ရက်မြောက်ခဲ့မနက်ခင်းမှာလည်း6ဆိုပြီးတော့1ပိုင်းက2ချင်းတိတိဆွဲတော့เนาะโอเคအဲ့ဒီအရင်ကျွန်တော်ဆက်ပြီးပေးမယ်ဟဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့က86နှလုံးပေါင်းခြင်းနံပါတ်4โอเคအဲ့ဒီ4ပိုင်း4ပတ်ဒီရဒါကျွန်တော်တို့ဟူးမကျော်အတွက်ဖြစ်တယ်ပေါ့เนาะဟူမချောပေါ့နော်ဟူမချောအတွက်ဖြစ်ပါတယ်โอเคပါဆိုတော့ကျွန်တော်တို့ဒီဒုတိယတစ်ဆိုက်ကိုသွားလိုက်မယ်ဗျာနော်ဒုတိယတစ်ဆိုက်ကကျွန်တော်တို့ဒီလွေရှိမယ်ဗျာခွန်တုံးခွန်ငါနော်โอเคအဲ့ဒီလေးလုံးပေါင်းခြင်းနံပါတ်1ခွန်တုံးပေါင်းတုံညာတုံညာခွန်ပေါင်းခွန်ခွန်ရဲ့9ရဲ့ပေါင်းခြင်းကနံပါတ်1 Okay အဲ့ဒီ2ပိုင်း2ပတ်ဒီကကျွန်တော်တို့နောက်တရက်တနေကုန်ရဲ့ညနေခင်းမှာ26ဆိုတော့2ပိုင်း2ပတ်ဒီဆွဲသွားတော့เนาะ Okay ပါဒီမှာလေးကျွန်တော်တို့က3
So you know you don't say DDP must be jumped. Now so decide you know to let me know. Now so decide car general delivery maybe. Mean say no tomato. They found you take my kid and not you go to. Don't call me. No. Okay, but you know, don't know about it. Don't come out to me. Near punching on the bed nipple. No. Okay. Eddie nipper nippetia. The near don't yet to ma. So, about only a yanny came on nature's good nipper nippetia. So I'm here party. Okay, but imagine a look. Don't she. No, okay, no, di don't know about you. Don't go my doing a ship on ship. Okay, any ship I ship at the actual rule. D and yet, don't yet do ma, Pramadoni, Manakima, Tajanua, ship I says the rule, Jaru, the Pramaduia, Tedia, Manakima, Shibusu, your ship I got a BB wife, no, so the manager, don't she ne any don't know about you in a battle. She ain't going to me, I don't know about you. Okay, Eddie, don't mind, don't bet the Liazano, the near Donia Dima, the same as a Donia D, so don't you pibare? Okay, but imagine a room, don't dip. No, okay, General, D, don't mind, don't mind, child, D upon your con. Okay, Eddie, come my combat the Yazano, the near Donia Dima, so imagine the chain, the chin D, so don't you pibare? Okay, Eddie, you know, Sabi, your beam and his solution, the don't ya. No, Eddie Lilo Mongin and Belly. They don't want the Lia Dunya Ponyan and Belly. Okay, Eddie Liva and Libetia, Paul Humacho to go to Roluma, Mare, Badidilo, Chiparavano. Okay. So, Lord Noro, do not train, need a trivial pin in a play language on Salim, no? Do not trivial pin in a play language on the relation with Chiboroa. Go, con, con, no? Okay. Eddie Dolon Ponchin, Tajano, Prayer, Pitapono, Okiva Combound Lily, a queer point domono, Don't ye Bawaga she, Don't ye Nakanga, Don't she Nasure, Brain, a poor loma and a drum of your body, Nina Tombe Swing, Chanua, Nitte, no, Nina Shubi Swing, Nitcha, no, Nina Gabri Swing, Nitto, Chano, do de, Don't go yare. I do the Donga General, dear near to ma, Tajano Penaguato, the rest of the Majoro, Nitcha Subio, Nitcha to wear, no. Nichao Subiro, Nichao Takwa, Tatwain Pibare. Okay, but imagine Rua, Kong, O, Nga, no, Pounji, Brayma Pibare. Okay, but Kongo Pound Chow, Chowing, I Pound Dip. Dip Bawa Chow, Dinak Lakashi, Dip Chow Shi Brayne, or the delicious Ure, the Yom and Dima Pibare, Dinner Debris, we know, Tajan Ru, that says Shiva, Dinner Chow Race, we know, Dinga Shibiro, Dinner Shibris, we take on Shivare. We don't lean at Debris, we. လေးခွန်ရှိပါတယ်လေးနဲ့၆ရက်ဆိုရင်တော့လေးနဲ့ရှိပြီးတော့လေးနဲ့၈ရက်ဆိုရင်တော့ကျွန်တော်တို့၄ဘူးတစ်ခွက်ရှိပါမယ်ရှင်းတဲ့၈ရက်ဆိုရင်တော့ရှင်းသုံးတစ်ခွက်ရှိပါတယ်ရှင်းတဲ့၆ရက်ဆိုရင်တော့ကျွန်တော်တို့အဲ၈ဘူးတစ်ခွက်ရှိပါမယ်ရှင်းတဲ့၈ရက်ဆိုရင်ရှစ်ဆယ်တစ်ခွက်ရှိပါမယ်တိုတဲ၉ခွက်ရတယ်ဗောနော်โอเคအဲ့ဒီတိုတဲ၉ခွက်မှာဒါကျွန်တော်ပထမဆုံး
ခုံလေး၄ခုံတစ်ခွက်ထွက်တယ်။ Okay ဆိုတော့ကျွန်တော်ရှင်းနေပြဿနာရှိမယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဘယ်နှခွက်လဲဆိုတော့
เออมาเจอเราเชฟบูนักวัดสุโรนักวัดทัดตาเลยเนาะโอเคว่าที่ต้องลงแบบแม่สวยได้เราแบบเสียมือเนาะที่กูก็ไปถ้าเราที่ต้องอยากจะไล่แม่สวยนักวัดต้องทำอะไรเราจะมาลงเราทำยังไงเถอะเนาะโอเคว่าที่มาเล่นเราว่าเชฟของชานะโอเคปองจิเปรย์ชูมาพิบาร์เลยโอเคว่าคนชาวปองต้องเยี่ยสีปองติปาวากาชาวตินนักกาชีติชาวสิสุเร ปรีเนี่ยจังรู้ว่าดีลิสต์ต้องสูเลยลงมาเนี่ยเดี๋ยวมาพิบาร์เนาะลีเนี่ยเตเบรสุยถ้าจังรู้ว่าลีคนตัวเชียบามีโอเคลีเนี่ยชาวเรสุยเนาะลีเนี่ยตัวเชียบีโรลีเนี่ยเชียบเรสุยเนาะลีบูตัวเชียบามีสินเนี่ยเตเบรสุยเนาะรู้ดีเชดองตัวเชียบามีสินเนี่ยชาวเรสุยเนาะเชบูตัวเชียบีโรสินเนี่ยเชียบเรสุยเนาะเชเซตัวเชียบามีต้องเนี่ยเตเบรสุยเนาะ ต้องเชียร์ตัวเชียบามีต้องเนี่ยชาวเรสุยเนาะต้องบูตัวเชียบีโรต้องเนี่ยชาวเรสุยเนาะเชเซตัวเชียบามีต้องเนี่ยเตเบรสุยเนาะต้องเชียร์ตัวเชียบามีต้องเนี่ยชาวเรสุยเนาะต้องบูตัวเชียบีโรต้องเนี่ยชาวเรสุยเนาะเชเซตัวเชียบามีต้องเนี่ยเตเบรสุยเนาะต้องเชียร์ตัวเชียบามีต้องเนี่ยชาวเรสุยเนาะต้องบูตัวเชียบีโรต้องเนี่ยชาวเรสุยเนาะเชเซตัวเชียบามีต้องเนี่ยเตเบรสุยเนาะต้องเชียร์ตัวเชียบามีต้องเนี่ยชาวเรสุยเนาะต้องบูตัวเชียบีโรต้
ုံဘူးတစ်ခွက်ပေါ့နော်တုံဘူးတစ်ခွက်ထွက်လာတယ်ပေါ့နော်ပြီးရခါမှာ35နှစ်ခွက်ထွက်လာတယ်ဒီ483ဆိုရယ်လုံးပိုင်း3လုံးကိုကျွန်တော်ပတ်မယ်ဆိုရင်ကျွန်တော်ခဏများမယ်ဆိုတော့သူနဲ့တွဲထားတယ်ခဏ6ခွက်ပဲထိုးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က3ခွက်တိတိထွက်လဲဆိုတော့ကျွန်တော်တို့အမျက်ကျန်တယ်ပေါ့နော်โอเคပါဒီမှာကျွန်တော်တို့က5 6 3ညနော်โอเคပါ3လုံးပေါင်းချင်းရယ်ဒါကျွန်တော်တို့break ရှိမှာဖြစ်ပါတယ်၈၃ညပေါင်းရရှိရင်၅ရပေါင်း၃၃ရပါဝါ၈၃ရနက်ခတ်က၅နော်385ဆိုတဲ့ break နဲ့ကျွန်တော်တို့ဒီ140ဆိုတဲ့လုံးပိုင်းနဲ့တွဲမှာဖြစ်ပါတယ်1နဲ့3 break ဆိုရင်တော့ကျွန်တော်တို့1နဲ့2ခွက်ရပါတယ်1နဲ့10 break ဆိုရင်တော့1ခွက်2ခွက်ရပြီးတော့1နဲ့5 break ဆိုရင်တော့ကျွန်တော်တို့14 2ခွက်ရတယ်ပေါ့နော်โอเคပါပြီးရခါမှာကျွန်တော်ဒီ4နဲ့3 break ဆိုရင်တော့ကျွန်တော်က4ခု2ခွက်ရပါတယ်4နဲ့10 break ဆိုရင်တော့4ပူ2ခွက်ရပြီးတော့4နဲ့5 break ဆိုရင်ကျွန်တော်တို့က4 1 2ခွက်ရတယ်ပေါ့နော်9နဲ့3 break ဆိုရင်တော့9 6 2ခွက်ရပါတယ်9နဲ့10 break ဆိုရင်တော့9 1 2ခွက်ရပြီးတော့9နဲ့5 break ဆိုရင်တော့9 8 2ခွက်ရပါတယ်တိုတဲကိုဝယ်ရပါတယ်โอเคအဲ့ဒီ2တွေကိုကမှာဒါကျွန်တော်ပထမဆုံး1နဲ့ပတ်သက်တာကျွန်တော်ကြည့်မယ်ပေါ့နော်1နဲ့ပတ်သက်တာဆိုရင်1 2ရ1ခု ရ1 4ရဆိုတော့1နဲ့ပတ်သက်တာတော့ဒီအဲတွဲထားတဲ့ခဏနဲ့မှမပါဘူးလုံးပိုင်းမှာထွက်သွားတယ်နော်3ရတွဲမှာဆိုတော့ကျွန်တော်ဒီ4နဲ့ပတ်သက်တာကြည့်မယ်4နဲ့ပတ်သက်တာဆိုရင်4ခုရ4ပူရ4 1ရဆိုတော့4နဲ့ပတ်သက်တာဒါကျွန်တော်ဒီမှာထွက်မလာဘူးသူနဲ့ဒါကျွန်တော်တို့အဲဒီလုံးပိုင်းမှာဒီ3ရတွဲမှာထွက်သွားတယ်နော်โอเคဆိုတော့ကျွန်တော်ဒီ9နဲ့ပတ်သက်တာကြည့်မယ်ပေါ့နော်9နဲ့ပတ်သက်တာဆိုရင်ခွန်6ရခွန်1ရခွန်10ရဆိုတော့10ခွန်ခွန်10ဆိုပြီးတော့ဒါကျွန်တော်တို့အပြန်ကနန်းနှစ်ချင်းတတိဆွဲသွားတယ်ဒီ14ခွန်ဆိုတဲ့ကျွန်တော်တို့ကဒီလုံးပိုင်းသုံးလုံးပတ်မယ်ဆိုရင်ထိုးချင်များမယ်အမျက်သိကျမှာမဟုတ်ဘူးထွက်တာတော့ထွက်တယ်ခွန်ထွက်တယ်နော်โอเคပါသူနဲ့ရွေးပေးထားတဲ့ဒီကိုကွက်ကိုစားထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့အမျက်ကျန်တယ်ပေါ့နော်โอเคပါဒီမှာကျတော့ဒါကျွန်တော်တို့သွားပြီးတော့တူသွားတယ်တစ်လုံးနဲ့ဖြစ်သွားတယ်နော်โอเคသူရဲ့ထူးခြားချက်တကူကဒီမူရဲ့ထူးခြားချက်တကူကကျွန်တော်ဗာလဲဆိုဒီမှာကျွန်တော်တို့ဒီနှစ်ပိုင်းနှစ်ပါနှစ်ပါနော်โอเคตั้วหนีတယ်တလုံးနဲ့หนีတယ်အဲ3ခွက်ပဲထိုးရတယ်တစ်ခွက်ထွက်သွားတယ်နှစ်သီးစားပါလို့နှစ်ပိုင်းလေးရတယ်ဒါကြောင့်တင်တဲ့ဒါကြောင့်နှစ်ချောက်ဆိုတဲ့တစ်ခွက်လေးရနှစ်သီးစားရောက်အဲအဲ့ဒီအတိုင်းပဲဒီမှာကျွန်တော်တို့4ပိုင်းတလုံးနဲ့ရတယ်နော်သူနဲ့ဒါကျွန်တော်တို့အဲတွဲတဲ့ဗရိတ်ပေါ့နော်တွဲတဲ့ဖိတ်ကကျွန်တော်ဒီလိုရှိပါမယ်ခွန်6 4နော်โอเคအဲ့ဒီ3လုံးပေါင်းရင်ကျွန်တော်တို့ဗရိတ်ယူမှာဖြစ်ပါတယ်6 4ပေါင်း3ညာ3ညာခွန်ပေါင်းခွန်โอเคပါခွန်ရဲ့ပါဝါက1ခွန်ရဲ့နက်က3ညာခွန်နဲ့3ညာဆိုတဲ့ break နဲ့ဘရင်ကဒီအဲ4ဆိုတဲ့လုံးပိုင်းနဲ့တွဲမှာဖြစ်တယ်ပေါ့နော်ချစ်ပေါ်လို့โอเคပါဆိုတော့ကျွန်တော်ဒီမှာပဲတွဲပြလိုက်မယ်เนาะကျွန်တော်တို့2024เนาะ17လပိုင်း17လပိုင်းကျွန်တော်တို့ဘယ်နေရလဲဆိုတော့25မှာပေါ့เนาะ25မှာ29 ठी ဥမကျော်ပေါ့เนาะ ठी ဥမကျော်တို့ကပါပတ်တိလဲဆိုတော့4ပတ်တိ4ပတ်တိเนาะတင်ခွက်တင်ခွက်ကကျွန်တော်တို့4နဲ့ complete ဆိုရင်ကျွန်တော်တို့က
4 ตัวตะกั่วชื่อเมย์4เนี่ย2เบสโซเนาะ4ชื่อคะแนนกลางนี่เนาะฉบับตัวๆกลางเนี่ย4เนี่ย3เบสโซเนาะเราว่า4 6เอ้าดาก็เนาะเมนเต็มพี่รอกระซ้าเมย์คะแนนนี้ได้ผิดไปเลย Okay, bang. Macam ni ni cibol ya. Di tunggu berita ni, orang abis orang kesana, abis orang kesana macam cibol. Baru tu, dah jadi tesis nak berhenti dah. Macam tu jam tu, abis orang kesana biar bami bawa. Okay, bang. So, dah jadi free mic tu le, dah jadi share lebih bari. No, di apa ini? Di tenung ni bawa. Tenung ni nyak kena lau macam no. Di beri ni dia di tv bami bawa. Okay, bang. Ni dia kalau macam no, account so lebih bami. Ni dia kalau Wahine pon, lalu ini coba ni, tadi no apa sahaja masih pon, nega tadi no lain motif yang nanti solusi ini tidak memilih jalan yang ada pon, okay ba, so no, tadi no tadi no free mind tapi baru, no free kezal itu mah tadi no lupa naik ni cibul dia di lele pemeh di kenal eh debiro kesah me pon, di kau ni bubio tadi no kesah me pon, abiro, okay ba, teu temeh apa apa, no di lele pemeh kesah naik cibul dia, okay. ชุดเชื้อโบราณลิงอาบุเอกซานในเนื้อสูตรเช่นน้อมาเป็นป่าเนี่ยท้าวเบกษาบ่บ่น้อดีจีโนยุ่ยเชื้อปีจากสาวเบกน้าวเบกษาบ่โอเคบ่ปีเอขามาอ่าพวกวิญญาณเชื้อโบราณเลยลุติดบ่น้อลูกของเรียนได้จีโนมีเรื่องหลานในยามเบี้ยวจามลูกบ่บ่น้อโอเคบ่จีดูเต็มมาเลยไอเชื้อโบราณเลยน้อโอเคได้จีโนลุติดด้วยกันน้อได้จีโนไปว่าพงเนมเบตุนยากุเนียชั้นเซงาตุนยิ่งสุดต้องเชื่อกูเดนุ่งวิญญาณในงานไอทูดีสัตว์เลยยามบ่บ่น้อโอเคบ่ So, you know, I'm here, I'll be there to do the same thing. Okay, well, I'll make my mind, yeah.